အားလုံးပဲမင်္ဂလာပါရှင် KN Entertainment Channel ကိုအချိန်ပေးပြီးတော့အားပေးနားဆင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ KN Entertainment Channel လေးကနေဒီနေ့မှာတော့ဝင်းကျွယ်ရေးသားထားတဲ့တိုင်းသမားအမန်လို့အမည်ရတဲ့တိုင်းစာအုပ်လေးကိုနားဆင်ကြတော့မှာပဲဖြစ်ပါတယ်ရှင်ဒီနေ့ပရိသတ်တွေနားဆင်ရမှာကတော့အပိုင်း၅ပါနားဆင်ကြပါဦးရှင်အိမ်ထဲကိုဝင်းလာသူကတော့အစိတ်အိုယံဖုန်မှန်ဖြစ်တယ်မမျော်လင့်တဲ့အချိန်မှာအိုယံဖုံရုတ်တရက်ရောက်လာတာကြောင့်ဟန်ချင်းကအကြီးအကျယ်ထိတ်လန့်တုန်လှုပ်သွားမိတယ်။အခုဟန်ချင်းတွေ့ရတဲ့အိုယံဖုံကလွန်ခဲ့တဲ့တစ်လလောက်ကတရက်ပင်တောအုပ်ထဲမှာတွေ့ခဲ့ရတဲ့အသွေးမျိုးမဟုတ်တော့။အခုအစားသေးသေးတက်တာဝတ်ထားတယ်။ခေါင်းပေါ်မှာရှိတဲ့စပင်တွေကရှုပ်ပွားနေပြီမဲ့ပိတ်စတစ်ခုနဲ့ထုံထားတာကြောင့်သိအကြည့်ရမဆိုတော့။ပတိုင်းမွေးနှခမ်းမွေးတွေကတော့ထူထပ်နေစေဖြစ်တယ်။အဲ့ဒါအပြင်ထူးကြတာကအိုယံဖုတ်ရဲ့လက်ထဲမှာလက်ဆွဲတော်မွေတုပ်ကိုကင်ဆောင်ထားခြင်းပဲဖြစ်တယ်။မွေတုပ်ထိတ်မှာရစ်ပတ်လျက်ရှိတဲ့မွေစိုးနှကောင်ကပပင်းထောင်းလိုက်ရှာတက်လက်တနစ်လှုပ်လိုက်ပြုတ်လုံနေတာကစိတ်ချောက်ချားပဲကောင်းလာတယ်။အလိုအိုယံဖုတ်ပါလား။ဘာကိစ္စနဲ့ဒီအိမ်ထဲကိုဝင်လာတာလဲ။အမျိုးသမီးကြီးကပြောလိုက်တယ်။ဒီမှာအင်ကူကျုပ်ရဲ့ကိစ္စမှာဝင်ဆွတ်ဖက်ဖို့မကြမ်းပါနဲ့။ဟောဒီမင်းကလေးကိုမေးစရာရှိလို့ဝင်လာတာပါခမရအေးအေးဆေးဆေးရှောင်သွားရင်ကောင်းမယ်အိုယံဖုန်ကပြန်ပြောလိုက်တယ်ဟန်ချင်းရဲ့အိမ်ထဲကိုရောက်နေတဲ့အမျိုးသမီးကြီးကကျုံးပဲ့ထုံနဲ့တမှုရရနဲကျုံမိတဲ့ရှူနယ်မိဖုရားငယ်အင်ကူးပဲဖြစ်တယ်ကျုံးပဲ့ထုံနဲ့အင်ကူးတို့ရဲ့အတိတ်ဘဝစကြောင်းကဒီလိုဖြစ်တယ်ငါးချိန်မြောက်ဟိမဝန္တာတိုင်းပြည်ညာနီနော့ဖလေပွဲမှာအလဲပိုင်းတိုင်းဆရာကြီးဝန်ထံရင်ပိုးဆွဲပြီးတိုင်းပရိသာကျန်းကိုရရှိသွားခဲ့ပြီးတဲ့နောက်တော့ဒီနေ့အကြာမှာတောင်ကျွန်းတိုင်းဆရာကြီးယူနန်ဘရင်တွန့်ကြီးစင်းစီကိုဝန်ထံရင်နဲ့သွေးတောင်ကြီးတော့ကျုံးပဲ့ထုံတို့ရောက်ရှိလာခဲ့တယ်။ဝန်ထံရင်ကတွန့်ကြီးစင်းနဲ့တိုင်းပညာရှင်နီနော့ဖလဲကလက်တချောင်းလျက်လျက်ကြောတိုးတိုင်းပညာကိုတွန့်ကြီးစင်းကိုတင်ကြားပေးခဲ့တယ်။လက်တချောင်းလက်လျိုက်ကြောတူတိုင်းပညာကအစိတ်အိုယံဖုတ်ရံပပြုတ်တိုင်းကိုနိုင်နှင်းချေပြနိုင်တဲ့ငင်းနိုင်တိုင်းပညာဖြစ်တယ်။ယူနန်မှာနေကြစဉ်အတွင်းကျုံးပဲ့ထုံးကတွန့်ကြည့်စင်းရမိဖုရားငယ်တစ်ပါးဖြစ်တဲ့အင်ကူးနဲ့ခင်မင်ခဲ့တယ်။အင်ကူးကိုကျုံးပဲ့ထုံးကအကျော်ပိတ်ပညာသင်ပေးခဲ့တယ်။အဲဒီလိုအကျော်ပိတ်ပညာသင်ပေးရာကရင်းနှီးမှုပေါ်လာပြီးအချစ်နဲ့ကျုံးမိကြတယ်။အင်ကူးနဲ့ကျုံးပဲ့ထုံးတို့ကတယောက်ကိုတယောက်အချစ်ကြီးချစ်သွားမိကြတယ်။အဲ့ဒီအကြောင်းကိုသိတဲ့အခါထန်ရင်ကကျုံးပဲ့ထုံးကိုကျိုးနဲ့တုပ်ဖမ်းဆီးပြီးတွန့်ကြည်စင်းလက်ထဲကြိုက်တယ်လို့စည်ရင်နိုင်မှုအပ်တယ်။တွန့်ကြည်စင်းကသဘောထားကြီးစွာတီးခန့်ခွလွတ်ပြီးအင်ကူးနဲ့ကျုံးပဲ့ထုံးတို့ကိုလက်ထပ်ပေးဖို့စီစဉ်ခဲ့တယ်။ကျုံးပဲ့ထုံးကမိမိအမားကြီးမားခဲ့ကြောင်းနဲ့ဒီလိုအမားမျိုးထပ်မံမကျူးလွန်လို့တော့ကြောင်းပြောပြီးတော့အင်ကူးကိုရှောင်လို့ထွက်သွားခဲ့တယ်။အင်ကူးကကျုံးပဲ့ထုံးနဲ့ကိုယ်ကိုရှိခဲ့ရကသားတယောက်မွေးဖွားခဲ့တယ်။အဲရီကလေးအခါလဲသားအရွယ်တန်လက်ဝါဂျုံချန်းတူဆိုတဲ့တိုင်းသမားကြီးတယောက်ကနန်နော်ရဲကိုတိတ်ငြိမ်ဝင်ရောက်ပြီးကလေးငယ်ကိုလက်ဝါနဲ့ရိုက်နှက်သွားခဲ့တယ်။ကလေးငယ်ကဒဏ်ရာအပြင်းထန်ရရှိသွားခဲ့တယ်။တန်လက်ဝါရိုက်ချက်ကြောင့်ရလာတဲ့ဒဏ်ရာကိုလက်တချောင်းလျက်လျက်အကျော်တို့တိုင်းပညာနဲ့ကုမှပဲတတ်တာပျောက်ကင်းနိုင်မှာဖြစ်တယ်။တန်လက်ဝါချုံးချန်တူက၆ချိန်မြောက်ဟိမဝန္တာတိုင်းပညာနီနော့ဖလဲပွဲမှာဝင်ရောက်ရှင်ပြိုင်ပြီးတိုင်းပရိသတ်ကျန်းကိုအယယူဖို့ကြိုးပမ်းနေသူတယောက်ဖြစ်တယ်။လက်ချောင်းလျက်လျက်အကျော်တို့တိုင်းပညာနဲ့ခလေးငယ်ရဲ့တရားကိုကုသပေးပြီးတွန့်ကြည်စင်းအင်အားကုန်ခဲနေချိန်မှာတွန့်ကြည်စင်းကိုတိုက်ခိုက်တုတ်တင်ပစ်ဖို့တန်လက်ဝါချုံးချန်တူကအခုလိုခလေးငယ်ကိုလာရောက်အန္တရာယ်ပေးသွားခြင်းဖြစ်တယ်။တို့ဒီစင်းကိုတုတ်တင်ဖယ်ရှားပေးနိုင်ရင်တော့တန်လက်ဝါချုံးချံတူအဖို့ပြိုင်မဲ့တယောက်ရော့သွားပေးလိမ့်မယ်။အင်ကူးကတို့ဒီစင်းကိုခလေးငယ်ကိုကုသကဲတင်ပေးဖို့အတနာခံတောင်းမှန်တယ်။ဒီခလေးငယ်ကကျုံးပဲ့ထုံးရဲ့သားဖြစ်ကြောင်းသိထားတဲ့အတွက်တို့ဒီစင်းအဖို့ကုပေးရကောင်းတို့မကုပဲထားရကောင်းတို့နဲ့ချီတုံချတုံဖြစ်နေတယ်။နောက်ဆုံးမှာအချိန်မီမကုသလိုက်နိုင်တာကြောင့်ခလေးငယ်သေဆုံးသွားတယ်။အင်ကူကစိတ်တကကြေကွဲပြီးယူနန်နန်းတော်ထဲကထွက်ခွာခဲ့တယ်။တွန့်ကြည်စင်းကလည်းဒီကိစ္စကြောင့်အလိုနောင်နှရာစိတ်တိခိုက်ပြီးချီနန်းကိုဆွတ်လို့ရစ်တင်းဆိုတဲ့ဘွဲ့အမည်နဲ့ရဟန်းမောင်ကိုကူးပြောင်းခဲ့တယ်။လွန်ခဲ့တဲ့ခုနှစ်ကပြုတ်လုခဲ့တဲ့၆ချိန်မြောက်ဟိမဝန္တာတိုင်းပြည်ညာနီနော်ဖလဲပွဲမှာအင်ကူနဲ့
中辈同路边嘞，收米菜。中辈同个一哥哥这样呢，那做嘞都是点皮出皮肉嘞。一哥哥嘞，中辈同也那个一点来开。中辈同个没有那边那小大辈，一哥哥面前偏来没做啥嘞。一哥哥嘞说信息呢，中辈同也的点个没么个来两手子，下辈你个人个，可能你做成到咱们个妹妹。阿姑嘞，伊姑个中辈同学的电工来送三杯哦，对面的阿姑要拉开杯，喊起来送米进去的。阿谁欧阳鹏要是拉杯，阿别个上桌大步表妹妹。中辈同学不得着，得着阿啥那里下那边么？伊姑个，阿瑞尼阿卡上桌么大路的？喊起是个亚奈的面，得着阿啥那里瑞个啥没尼路的嘞？怎么桌大路么撇的哦？这每个人也走得到道，路走一条，真阿妈偏搞大路，都看伢走，谁地敢那样下来？啥咱们个没地地人，因姑个阿瑞路飘来着，欧阳鹏也面那每个人撇大来。这嘛因姑，爸妈没地边呢，也少飘么呢？就新鲜没飘没。这每个人也到偏搞大了，走过来没一边。阿瑞路因姑个把飘呀们没地着呗，早安安撇大来。这每个人不都来出来哦，看伢地来了。阿西欧阳鹏啊，他没变呢。哼哼，没地方哦。因姑个高卡烟路飘嘞，这每个伢先看也是你呗。做朋友当然个先看也当先过嘞，做也丢了嘛。欧阳这样，先看也来才长第一个伢嘞。做也单边伢没有三个木，单没有在么西了呗嘞，没有在别个伢嘞。哎呀，做先看也当先过，做个三边有了呗。先过，俺爹背部盘口当然好不。先过，昼夜单边伢没背不了，等咱背进路靠当然呗。给，把表进来嘞。欧阳鹏啊，二路表不然了着，这哈哈是么来着？明明老子伢个冷没，不读过嘛，也没查来，他把我们又骗着。先过了哟，不嘛嘞？现在就路巴拉啦。因姑个没来着，这搞来么是了不？昼来个特别大呗。现在地皮单下一条路那边，可怜俺这样过了，那样拍不着那样啦。哈，杨哥出来搞了，留来那边，就单边伢来接你接嘛。阿奎刚有表出皮多啦。阿罗，路这样路出皮多啦，找不到呀。现在不路边单边伢来接你路嘞。有阿妈罗先生呗，就是嘛单皮大将伢查嘞。哎呀，你俩女来接你看嘛。有有来接呢，你呢？来接了没呀？不，我看到表面扫除差别来接伢嘞。这呢，就带来接你了。先过就拿我干来嘞。就干嘞，差这里边说不了。阿母妹妈妹你来咋？都话就也开始个表亏着，拉皮不要被别来咋？这个嘞，就这个龙，楼下路没伢老被撇断嘞。新罗大爷买这个，把我们后宅可怜个这个。对着被断了路，一点也不行。他呢，这个刘先生，对着被别人的把人电查被录了。哈，这么被压的不？他别多啊，谁不录录不了？对着被断了哪里？哎呀罗，就那么丢，都对着被断了个，就也这个表哥你也个对着过嘛，谁被断了？要要个这个刘，得得查查你那边电查被来着，皮也没录了，就听没。做过么老那样对着背不样呢？俺爹大里啊，走马西的面，我的边瑞，西瓦瑞边，大木瑞大家，阿西阿木瑞家呢，我好呢，大边伢家女阿龙高兴又不要出边多了呗。做欧阳鹏啊，大罗干嘛？那边的老奶奶，阿伯伯，你哪个呀？弟弟伯家嘛呗，那边看伢罗的边啊。哎呦，因姑个，这看看是咪嘞？很亲啊，咪咪也打算过夜，阿根巴人老爷家也希望过，谁他妈再不要吃酒米嘞？阿妈见过阿早辈他人变不了，那哪一尼巴老中央素质不要粗暴有啊嘞？见过路差得了的阿古，阿尼也没别只嘛哦。他为咩？都话昼夜铺垫单边伢子女，可有多少做了几米的路？都我们对着要下马片没？都来下人奶奶呗，陪妈妈们对要，阿拉找闹怂的又来下伢伢呗。这么把老母路嘞，都没子养过，偏要你们阿路垃圾了呗？这么来养过，我们都要。这个都没有盘口大有没事了嘞？哎，这每个礼拜把别些路盘口大也嘛嘞？
သူအပြစ်ရှိရာကြုံနေမစားဘူးလေသူဒါရန်ကိုရှာလို့မတွေ့ဘူးဆိုတော့သူ့ကိုပဲတစားကန်ဖြစ်ဖမ်းရတော့မှာပဲရန်ကိုကကြုံစီရခိုးသွားတဲ့တိုင်းပညာချမ်းတွေလာပြန်ဖို့ပေးမယ်ဆိုရင်တော့သူ့အမေကိုပြန်လွတ်ပေးမယ်သုံးလအတွင်းရန်ကိုပေါ်မလာဆိုရင်ဒီမိန်းကလေးရဲ့ညာလက်ကိုဖျက်ပစ်မယ်နောက်သုံးလကြာလို့ရန်ကိုရောက်မလာဆိုရင်တော့ဒီမိန်းကလေးရဲ့ဘဲလက်ကိုထပ်ဖျက်မယ်သူ့အမေဒီလောက်ထိဒုက္ခခံရမှာကို तू ကြည့်ရမှာမဟုတ်ပါဘူးသူခိုးသွားတဲ့တိုင်းပညာကျမ်းတွေကိုချက်ချင်းလာပေးရမှာပါ။ဦးရန်ဖုန်ရန်စကားကိုကြားရတော့ဟန်ချင်းကအလွန်ထိတ်လန့်သွားရတယ်။ထွက်ပြေးလွတ်မြောက်နိုင်တဲ့နေလမ်းမရှိတာကြောင့်အင်ကူးကိုပဲအာကိုတကြီးလမ်းကြည့်မိတယ်။အင်ကူးကတားအတွက်ရတက်ပွေးပြီးတော့စိတ်ထိခိုက်နေတဲ့ဟန်ချင်းကိုမူလကပဲကိုချင်းစာပြီးတော့တနာနေမိတယ်။အခုဟန်ချင်းကအာကိုတကြီးနဲ့လမ်းကြည့်ပြန်တဲ့အခါပိုလို့တောင်တနာစိတ်ဝင်လာတယ်။ဒါပေမဲ့အင်ကူးရဲ့တိုင်းပညာကအစိတ်အိုးရံဖုန်ကိုရင်ဆိုင်နိုင်လောက်တဲ့အဆင့်မျိုးမရှိတာကြောင့်ဟန်ချင်းကိုကူညီကာကွယ်နိုင်မှုအခက်တွေ့နေတယ်။ကျမမျက်စိရှိမှအခုလိုမတရားလုပ်နေတာတော့ကျမလက်ပိုက်ကြည့်မနေနိုင်ဘူး။စိတ်ကူးတကူရလာတာကြောင့်အင်ကူးကအိုးရံဖုန်ကိုပြောလိုက်တယ်။ဘာလဲ။ခမရကျုပ်ကိုအန်တုပြီးတော့ဝင်ဆွတ်ဖက်ခြင်းနဲ့ပေါ့။အဲ့လိုဆိုလဲရပါတယ်လေ။အစိတ်အိုးရံဖုန်ကမတီးတီးအသွေးနဲ့လောင်ပြောင်ရီလိုက်တယ်။ရှေးကတိုင်းလောကရဲ့ထိတ်သည်အဓိပတိတိုင်းသမိုင်းတယောက်ပါကျမရဲ့တိုင်းပညာဒုတိယရန်အဆင့်လောက်ပဲရှိပါသေးတယ်ရှင်နဲ့လက်ရည်တူရင်ဆိုင်မတိုက်နိုင်ပါဘူးဒီတော့ဒီလိုလုပ်ပါဘလို့လုပ်ရမှာလဲကျုပ်ကလက်တစ်ဖက်တည်းနဲ့ခမရကိုရှင်းရမှာလားဒီလိုလဲမဟုတ်ပါဘူးရှင်နဲ့ကျမကတိုင်းခွက်တရာရင်ဆိုင်တိုက်ခိုက်ကြမယ်တိုင်းခွက်တရာတွင်ကျမကိုအနိုင်တိုက်နိုင်တော့ဟော်ရီမိန်းကလေးကိုရှင်းခေါ်သွားတိုင်းခွက်တရာအတွင်းရှင်ကျမကိုအနိုင်မတိုက်နိုင်ဘူးဆိုရင်တော့ဒီမိန်းကလေးကိုဘလို့မှဒုက္ခမပေးရဘူးဘယ်နဲ့လဲရှင်ရဲရဲ့လားခမရဘယ်လောက်များအစွမ်းစာရှိလို့ကျုပ်နဲ့တိုင်းခွက်တရာတောင်ရင်ဆိုင်တိုက်ခိုက်နိုင်မှာလဲကောင်းပြီဗျခမရပြောတဲ့အတိုင်းတိုင်းခွက်တရာရှင်ပြိုင်ကြမယ်လက်လွန်ချေလွန်ဖြစ်ပြီးတော့ခမရအသေးလုံးမရင်တော့ကျုပ်ရဲ့အပြစ်မဟုတ်ဘူးနော်ကောင်းပြီစိတ်လိုက်အဲ့ဒီလိုပြောပြီးတော့အီကူးကနောက်ကျောမှာလွှဲထားတဲ့တရှိကိုဆွဲထုတ်လိုက်တယ်။အိုရန်ဖုန်ကညာလက်မှာကင်ထားတဲ့မွေထုတ်နဲ့အီကူးကိုတင်းပြီးတော့ရိုက်ထည့်လိုက်တယ်။တိုင်ဟန်ကစံပြသလိုရက်ချက်ကပြင်းနေ။အဲ့ဒါအပြင်တုတ်ရဲ့အဖျားပိုင်းမှာရစ်ပတ်လျက်ရှိတဲ့မွေစိုးနှကောင်ကပြင်းထောင်ပြီးတရှူးရှူးနဲ့မန်သွေးနေပြန်ရ။မြေရပုံကထိတ်လန့်မွေကောင်းလာတယ်။တုတ်ရဲ့ချက်ကိုရှောင်နိုင်တဲ့အတိုင်းမွေစိုးရဲ့အပေါက်ခံရပါကတက်တာမှမဟုတ်။အင်ကူးကငရှင့်တိုင်းကိုတုံးပြီးတော့ကိုကိုတွန့်လိုက်လို့ရှောင်လိုက်တယ်။အင်ကူးရဲ့ငရှင့်တိုင်းကအင်အားမပြင်းလာပေမဲ့ခန္ဓာကိုယ်ကိုပျော့ပြောင်းစွာရိမ့်နှွယ်ပြီးလင်းမြန်စွာနေရာပြောင်းလဲလှောက်ရှားနိုင်တာမို့အိုရန်ဖုန်ရဲ့တိုက်ခတ်မှုကိုပုခာတိကကတ်ပြီးတော့ရှောင်နိုင်တယ်။အိုရန်ဖုန်ကဒေါသတကြီးပဲမွေတော့နဲ့ဆက်ပြီးရိုက်တယ်။အင်ကူးကလည်းငရှင့်တိုင်းကွက်တွေကိုတုံးပြီးတော့တည်တည်လေးကတ်လို့ရှောင်နေနိုင်တယ်။တခဏအတွင်းမှာပဲတိုင်းခွက်30ကျုံရင်ဆိုင်တိုက်ခိုက်ပြီးစီးသွားတယ်။အင်ကူးကအိုရန်ဖုန်ကိုပြန်လဲတိုက်ခိုက်ဖို့မစင်စားပဲ။အိုရန်ဖုန်ရဲ့တိုက်ခွက်တွေကိုသာလုအောင်ရှောင်နေတယ်။တိုင်းခွက်30ကျုံလာတဲ့အချိန်အင်ကူးကိုထိအောင်မရိုက်နိုင်သေးတဲ့အတွက်အိုရန်ဖုန်အလွန်ဒေါသထွက်လာတယ်။အိုရန်ဖုန်ကညာလက်မှာကင်ထားတဲ့မွေတုပ်ကိုရုတ်တရက်အောက်ကိုပြစ်ချလိုက်တယ်။အဲဒီနောက်တော့ကျမ်းမြေပေါ်မှာစောင့်ကြောင့်ထိုင်ချပြီးကဲလို့ပါဇက်ကမသွင်းကျင်းသွားပြီးဘယ်ညာလက်နှစ်ဖက်ကိုရှေ့ကိုဆန့်ပြီးတော့ရိုက်ထုတ်လိုက်တယ်။အစိတ်အိုရန်ဖုန်ရဲ့နာမည်ကျော်ပပြုတ်တိုင်းခွက်ပဲဖြစ်တယ်။ပပြုတ်တိုင်းကအမာခံတိုင်းပညာတစ်ခုဖြစ်ပြီးတော့အင်အားပြင်းထန်မှုကိုအတိအကထားတယ်။ဘယ်ညာလက်ဝါနှစ်ဖက်ကိုဆန့်ထုတ်ပြီးတော့ရိုက်ထည့်လိုက်တဲ့ရိုက်ချက်ရဲ့အားအဟုန်ကပြင်းထန်လာတယ်။အဲ့ဒီလိုပပြုတ်တိုင်းရဲ့ရိုက်ထုတ်တိုက်ခတ်မှုကိုအရှိကျုံတိုင်းဆရာကြီးဝမ်းရောက်စုနဲ့မြောက်ကျုံတိုင်းဆရာကြီးလက်ကိုကြောင့်တပုံးစားဟုန်ကြည့်ကုန်းတို့တောင်အမာချင်းအားပြိုင်ပြီးခုခံနိုင်တာမဟုတ်အင်ကူကကမန်ကရံပဲငရှင့်တိုင်းနဲ့တပတ်ကျုံထိုးပြီးတော့ရှောင်းတိန်လိုက်ရတယ်ငရှင့်တိုင်းကပေါ့ပါမြန်ဆန်နဲ့အရှောင်းတိန်တိုင်းခွက်တွေကိုဘော့ပညာကိုပါဖြည့်ဆွတ်ထားတဲ့တိုင်းပညာဆန်ဖြစ်တာကြောင့်အိုရန်ဖုန်ရဲ့ပပြုတ်တိုင်းနဲ့ရိုက်ထုတ်လိုက်မှုကိုတည်တည်လေးပုတ်ကလွတ်ကရှောင်းလိုက်နိုင်တယ်အိုရန်ဖုန်ရဲ့လက်ဝါအစုံအိနေရန်ကိုရိုက်မိတယ်ဝါနဲ့ပဲပြုတ်လောက်ထားတဲ့အိနေရန်ကပပြုတ်သားရဲ့ရိုက်ချက်တံကိုမခံနိုင်မဲနဲ့ကွဲတေးပွင့်ထွက်သွားတယ်။အင်ကူကအသေးလေးစူးစမ်းတိန်းရှောင်လိုက်ရတာကြောင့်ကိုရှိန်မတတ်နိုင်မဲကျမ်းမြေပေါ်မှာလေးငါးပတ်လိမ့်ပြီးတော့
ကွဲပြက်နေတဲ့ဝါထရံအပေါက်ကနေအိမ်မြင်ကိုလိမ့်ထွက်သွားတယ်။အိုရံဖုန်ကတဟားဟားရှိပြီးတော့လွတ်ချထားတဲ့မွေးတို့ကိုကောက်ကင်ပြီးအိမ်နေရဲ့အပေါက်ကအပြင်ကိုလွားကနေခုန်ထွက်ပြီးတော့အင်ကူးရဲ့နောက်ကိုလိုက်လာခဲ့တယ်။အင်ကူးကမြေကြီးပေါ်လဲကျနေရကပြန်မထဘဲနဲ့မြေကြီးပေါ်မှာလူးလိမ့်ပြီးအိုရံဖုန်ရဲ့ခြေထောက်နားကိုချင်းကပ်သွားတယ်။တိုင်းသမားတိုင်းလူလိုပဲခြေထောက်ပိုင်းမှာခုခံမှုအားပြော့တတ်တယ်။အဲဒါကြောင့်အင်ကူးကပြော့ကွက်ကိုအပိုင်ဖမ်းပြီးတော့ခြေထောက်ကိုဓာနဲ့ခုတ်ပိုင်တိုက်ခိုက်ဖို့ကြံကျင်းဖြစ်တယ်။တခြားတိုင်းသမားတွေဆိုပါကအီကူးရဲ့အကြံအောင်မြင်နိုင်တယ်။ဒါပေမဲ့အိုယန်ဖုန်ကတိုင်းမရေသာကြံအတုကိုအဟုတ်ကြီးထင်ပြီးပြင်းပြင်းထန်ထန်လေ့ကျင့်ထားပြီးထူးဆန်းလာတဲ့ပြောင်းပြန်သောထိုတိုင်းကွက်တွေကိုတတ်ကြွနေတာကြောင့်အီကူးရဲ့အကြံသေးသေးရည်သွန်းဖြစ်သွားရပြန်တယ်။အီကူးမြေကြီးပေါ်မှာလူးလိုက်ပြီးတိုးကပ်လာတာနဲ့အိုယံဖုန်ကညာလက်ကိုမြေမှာထောက်ပြီးတော့ကိုခန္ဓာကိုစောက်ထုံပြုတ်လျက်ကင်းမိကောင်ထောင်လိုက်တယ်။အဲဒီနောက်တော့မိမိအနာကိုလူးလိမ်ရောက်လာတဲ့အင်ကူးကိုဘယ်လက်ဝါနဲ့စီးပြီးတော့အပိုင်ရိုက်ထည့်လိုက်တယ်။အင်ကူးဘလို့မှရှောင်တိန်နိုင်ခြင်းမရှိတော့လက်ဝါရိုက်ချက်ထိမိပြီးဘေးကိုလဲထွက်သွားတယ်။အိုယံဖုန်ကတက်ညာစွာလက်ဆလို့ရှော့ရိုက်လိုက်တာကြောင့်အင်ကူးကညာဘက်ပကုံနာကျင်သွားရုံကလွဲလို့တရားပြင်းပြင်းထန်ထန်မရခင်ဒါပေမဲ့တိုင်းကွယ်38ကွယ်မြောက်မှာလက်ဝါရက်ချက်ထိသွားတာဖြစ်တာကြောင့်အခုရှင်ပြိုင်ပွဲမှာအင်ကူအေးနေရလိမ့်မည်တိုင်းကွယ်38ကွယ်ပဲရှိသေးတယ်ခမရောအနိုင်တိုက်နိုင်ပြီအဲ့ဒါကြောင့်ပြောတာပေါ့မဖြစ်စလောက်ပညာလေးနဲ့ကျုပ်ကိုမရှင်းချင်ပါနဲ့လို့ကဲကဲကဲခမရောကျုပ်ဆက်အန်ရမပေးချင်တော့ခမရလည်းခမရအေးအေးဆေးဆေးသွားပြီတော့ကျုပ်မှလှုပ်ရှားရရှိသေးတယ်မိန်းကလေးရေမင်းမြင်တဲ့အတိုင်းပဲကျုပ်ကသူ့ကိုမရှင်းနိုင်ဘူးဆိုတော့မင်းကိုလည်းအကာအကွယ်မပေးနိုင်တော့ကျုပ်သွားတော့မယ်မင်းကုတို့ကောင်းပါစေလို့ပဲဆုတောင်းခဲ့ပါတယ်ကဲကဲကဲစကားရှိရှိဝေဝေပြောမနေတော့ကျုပ်နောက်ကိုသာလိုက်ခဲ့ပြီးတော့မင်းကောင်းကောင်းမွန်မွန်လိုက်လာမယ်ဆိုရင်တော့သုံးလတော့တွင်မင်းကိုဘလို့မှဒုက္ခမပေးဘူးအိုယံဖုန်ကဟန်ချင်းကိုလမ်းပြောလိုက်တယ်ဟန်ချင်းကဘာမှမတတ်တာပဲအိမ်အောက်ကိုတွန့်ဆုံတွန့်ဆုံနဲ့ဆေးလာရတယ်ဒီလူကြီးကြီးရတာအရင်တကားလိုစိတ်ဖောက်ပြန်နေတဲ့အသွင်မျိုးမရှိတော့ဘူးသူ့စိတ်ကမူမံပြန်ဖြစ်နေပုံရတယ်သူ့တန်းပညာလဲတိတ်ကောင်းတော့ငါအနေနဲ့သူ့ကိုမရှင်းနိုင်ဘူးဒီတော့ပရိယဆင်းပြီးတော့သူ့လက်ကလွတ်အောင်လုံးမဖြစ်မယ်ဟန်ချင်းရဲ့စိတ်ထဲမှာအဲ့ဒီလိုတွေးမိတာကြောင့်အိုယံဖုန်ကိုပရိယဆင်းနိုင်မဲ့နီလန်တွေကိုစဉ်းစားနေမိရဲ့ဟန်ချင်းကောင်းထဲမှာအကြံတစ်ခုရလာတာကြောင့်အိုယံဖုန်ကိုခက်တီတီနဲ့လမ်းပြောလိုက်တယ်ရှင့်ကိုကျွန်မအမှန်တိုင်းပြောပါတော့မယ်ကျမသားလေးရန်ကုန်ပြန်ရောက်လာပြီရှင်။ဟေးဟုတ်လား။ဘာကြောင့်ဒီကြောင်စောစောမပြောတာလဲ။အဲခွေးကောင်လေးကိုအခုချက်ချင်းထုတ်ပေးစမ်း။အိုယံဖုန်ကခက်ထန်တဲ့လေသံနဲ့ပြန်ပြောတယ်။သူအိမ်မှာမရှိဘူး။မင်းပြောတော့ရန်ကုန်ပြန်ရောက်လာပြီဆို။ဘာဖြစ်လို့အိမ်မှာမရှိရလဲ။ဟုတ်ကဲ့။ရန်ကုန်ကျမစီပြန်ရောက်လာတော့မှန်ပါတယ်။ဒါပေမဲ့ဒီအိမ်မှာနေရှင်လိုက်လာပြီးရန်ရှာမှာစိုးရတယ်တခြားနေရာမှာသွားပုံနေပါတယ်ဟန်ချင်းကမင်းသေးသေးနဲ့ဆက်ပြောတယ်ဘယ်မှာသွားပုံနေရလဲငွေလာရောင်ရွာကအကိုကဲ့ကျင်းတို့အိမ်မှာပါရန်ကုတ်ဟာကဲ့ကျင်းစီမှာသွားပုံနေရ ਉ အဲ့ဒီမှာဟိုခွေးမလေးဝင်ယုံလဲရှိမှာပေါ့ဟုတ်ကဲ့မမဝင်ယုံလဲရှိပါတယ်ကဲရန်ကုတ်ရှိရဲ့နေရာကိုပြောပြီးပြီလေရှင်းပါသားရှင်လိုက်သွားပြီတော့ကျမကိုဆက်ဒုက္ခမပေးပါနဲ့တော့ဒီလိုလိုလည်းပြောလို့ဘာရမှာလဲရန်ကုတ်ကိုရှာတွေ့ပြီးတော့တိုင်းပညာကျမ်းတွေပြန်ရမှာမင်းကိုပြန်လွတ်နိုင်မယ်ကဲအဖိုးတွေပြောမနေနဲ့တော့ကျုပ်ကိုငွေလာရောင်ရွာကကဲ့ကျင့်အိမ်အရောက်လိုက်ပို့ပေးပြီတော့ဟန်ချင်းကမူလကကဲ့ကျင့်နဲ့ဝန်ယုံတို့ရဲ့နာမည်ကိုသုံးပြီးတော့အိုယံဖုန်ကိုတပတ်ရိုက်ဖို့ကြံခဲ့တယ်အခုအိုယံဖုန်ကသူ့ကိုပါငွေလာရောင်ရွာကိုအပါခေါ်နေလို့ဟန်ချင်းအဖိုးအကြက်တွေ့နေတယ်အဲ့ဒါမှခက်တာငွေလာရောင်ရမှာအကိုကဲ့ကျင်လို့မရှိတာတွေ့ရင်တော့ငါအလိန်ပေါ်တော့မယ်ဟာဟုတ်ပြီအကြံရပြီအကိုကဲ့ကျင်လို့အရှိကျုံပြောင်းသွားပြီလို့ပြောလိုက်မယ်ဝေယံဖို့ဘလောက်ပဲအစွမ်းကောင်းကောင်းဝေကဘာထောင်ချောက်တွေရှိနေတဲ့အရှိကျုံပေါ်တော့လိုက်သွားဖို့မှမဟုတ်ဘူးဟန်ချင်းကအဲ့ဒီလိုအကြံရတာကြောင့်ထူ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 ငင်းဆန်မနေတော့ပဲအိုယံဖို့ကိုငွေလာရောင်ရဘက်ကိုလမ်းပြခေါ်လာခဲ့တယ်အိုယံဖုန်နဲ့ဟန်ချင်းတို့ငွေလာရောင်ရွာနားမှာရှိတဲ့ကွင်းပြင်လေးတစ်ခုကိုရောက်လာကြတယ်။ကွင်းပြင်လေးကိုဖြတ်ပြီးတော့ရှောက်လဲလာနေကြစဲမှာ
ငွေလာရောင်ရွာတဲ့ကထွက်လာတဲ့လူ6ယောက်ကိုလမ်းမြင်ရတယ်။အဲဒီလူစုကအမျိုးသား5ဦးအမျိုးသမီး2ဦးဖြစ်တယ်။အဝါရောင်ဝတ်စုံတွေကိုဝတ်ဆင်ထားပြီးတော့နောက်ကျောမှာတလွယ်ကြီးတွေလွှဲထားကြတယ်။အသက်50က60ကျားမှာရှိသူတွေဖြစ်ကြတယ်။ဟာဆရာကြီးချူးချူးကြည့်တော့ပါလား။အဲ့ဒီလူစုထဲမှာချူးချူကြည်ပါရှိနေကြောင်တွေ့ရတော့ဟန်ချင်းကဝမ်းသာအားရလမ်းခေါ်လိုက်တယ်။ဟန်ချင်းကိုလမ်းမြင်လိုက်ရတဲ့လူစုကပလဲပိုင်းတိုင်းဆရာကြီး6ယောက်ပဲဖြစ်တယ်။ချူးချူကြည်ကရန်ကုတ်ကိုအိုရန်ဖုတ်လက်ကကဲတင်ပေးနိုင်မှုအတွက်မိမိရဲ့သွေးတော်ရောင်ရင်းတွေကိုလိုက်လံစူးစီးခေါ်ငင်ခဲ့ရာခက်မှန်းထားသလောက်အချိန်မကြာပဲတလတာမျှတဲ့အချိန်အတွင်းလူစုံစူးစီးနိုင်ခဲ့တယ်။အဲဒါကြောင့်ချိန်နေစုံစမ်းကြည့်ဖို့ငွေလာရောင်ရွာဘက်ကိုလာခဲ့ရမှာအခုလိုဟန်ချင်းတို့နဲ့စုံမိကြခြင်းဖြစ်တယ်။ချူချူကြည့်နေအတူပါလာကြသူတွေကတော့အလဲပိုင်းတိုင်းဆရာကြီးဝန်ချရင်ရဲ့လက်ရင်တပည့်ကြီးတွေဖြစ်တဲ့မာယီ၊ယူရှန်၊ဝန်ကျူကြီးချီတာကုန်းနဲ့စွန်းပူအော်တို့ပဲဖြစ်ကြတယ်။အိုယန်ဖုန်ကဟန်ချင်းရဲ့ကစက်ကပြော့ခွေကြောကိုရုတ်တရက်လမ်းပိတ်လိုက်တယ်။ဟန်ချင်းကဘာမှဆက်မပြောနိုင်တော့ပဲမြေကြီးပေါ်ခွေလျက်သားလဲကျသွားရှာတယ်။အဲ့ဒီအချိန်မှာချူချူကြည့်နေသူ့ရဲ့သွေးတော်ရောင်ရင်9ယောက်ကိုရန်ဖုံရဲ့အနီးကိုလင်းမြန်စွာရောက်ရှိလာကြတယ်။ဟွာထန်ရင်ရဲ့တပည့်ကြီး6ယောက်အစုံကြီးစုမိနေကြတာကိုဗာလဲမင်းတို့ကကျုပ်ကိုအနိုင်တိုက်ကြတော့မလို့လား။သူကခလာလောင်ရေတန်းပြုတ်ပြီးတော့ခနဲ့တယ်လို့ပြောတယ်။အဲ့ဒီနောက်တော့လက်မှာကင်ထားတဲ့မွေတုပ်ကိုအသင့်ပြင်လိုက်တယ်။အလဲပိုင်းတိုင်း6ဖို့အနေဦးစည်းကောင်းဆောင်ဖြစ်တဲ့မာရီကလေချွန်တဲ့တစ်ချက်ပြုတ်လိုက်တယ်။အလဲပိုင်းတိုင်း6ဖော်တို့ကချက်ချင်းပဲခုနှစ်စင်ကျဲစုပေါင်းတိုင်းခွက်ပုံစံအတိုင်းနေရာယူခင်းကျင်းလိုက်ကြတယ်။ဒီခုနှစ်စင်ကျဲစုပေါင်းတိုင်းခွက်ကအလဲပိုင်းတိုင်းအဖွဲ့ရဲ့အလွန်ကြော်ကြားလာတဲ့အဆင့်မြင့်တိုင်းခွက်ဖြစ်တယ်။ခုနှစ်စင်ကျဲရဲ့အနေအထားပုံစံအတိုင်းလူ9ယောက်ကနေရာယူပြီးတယောက်ကိုတယောက်အထောက်အကူပြုလို့စီးလုံးညီညွတ်စွာတိုက်ခိုက်ကြရတယ်။ခုနှစ်စင်ကျဲတီနေပုံကကျဲနဲ့တဒန်တူတယ်။လက်ကယူတဒန်နေရာမှာကျဲ3လုံးတဲခွက်တဲ့တန်နေရာမှာကျဲလေးလုံးရှိတယ်။တဲခွက်တဲ့တန်ကျဲလေးလုံးအနဲ့ပထမကျဲနေရာမှာမာယီဒုတိယကျဲနေရာမှာချူချူကြီးတတိယကျဲနေရာမှာယူရှန်နဲ့ဇရုဒ္ဓကျဲနေရာမှာဝမ်ကျူကြီးတို့လေးယောက်ကနေရာယူထားတယ်။ကျဲလက်ကန်ယူတဲ့တန်ကျဲသုံးလုံးအနဲ့ဒုတိယကျဲနေရာမှာချီတာကုန်းနဲ့စွန်းပူအော်တို့နှစ်ယောက်ကနေရာယူထားတယ်။အလဲပိုင်းတိုင်းဆရာကြီးဝမ်ထန်ရင်ကမူလာကလည်းရင်တပည့်ကြီးခုနှစ်ယောက်ရှိခဲ့ရာအလဲပိုင်းတိုင်းခုနှစ်ဖောလို့အမည်တွင်ခဲ့တယ်။အလဲပိုင်းတိုင်းခုနှစ်ဖောကခုနှစ်စင်ကျဲတိုင်းခွဲအသုံးချတိုက်ခိုက်ဖို့အဝင်ခွင့်ချရှိနေခဲ့တယ်။အခုအခါတော့အလဲပိုင်းတိုင်းခုနှစ်ဖောအနေနဲ့ထန်ကျူးကသေဆုံးသွားပြီဖြစ်လို့၆ဦးသာကြံနေတာကြောင့်ခုနှစ်စင်ကျဲတိုင်းခွဲမှာကျဲတနေရာလူမရှိပဲလွတ်နေတယ်။အလဲပိုင်းတိုင်း၆ဖောအနေနဲ့တိုင်းပြည်ညာအကောင်းဆုံးဖြစ်တဲ့ချူးချူကြီးကကျဲခွက်တန်းကျဲလေးလုံးကဒုတိယကျဲနေရာအဖြစ်ကျဲလက်ကန်ရိုးတဲ့တဲ့သုံးတို့ရဲ့ပထမကျဲနေရာကိုပါတူဦးတဲ့တောင်ဝင်ယူပြီးတော့ထိန်းထားတယ်။ခုနှစ်စင်ကျဲတိုင်းခွဲပုံစံအတိုင်းခင်းကျင်းနေရာယူပြီးရတယ်။ဝမ်ကျူကြီးကအိုယန်ဖုတ်ကိုတရှည်နဲ့လမ်းပိုင်းနေ။ကျဲလေပိုင်းတိုင်းသမား၅ဦးကတရှည်တွေကိုဝှေ့ရန်ပြီးဝမ်ကျူကြီးကိုအကာအကွယ်အထောက်အကူပေးထားကြတယ်။ဝမ်ကျူကြီးရဲ့တိုက်ခိုက်မှုကတိုက်စစ်ရောခံစစ်ပါအားပြည့်ပြင်းထန်နေ။တော်ရုံတယုံအစ်မြင့်တိုင်းသမားပင်လေဒီတိုက်ခွန်ဖြူဟာကိုခြေဖြတ်နိုင်မှာမဟုတ်။ဒါပေမဲ့အိုယန်ဖုံကတာမန်မဟုတ်။တိုင်းလောကထိပ်သည်တူဦးဖြစ်တဲ့အတွက်အလဲပိုင်းတိုင်း6ဖော်တို့ရဲ့ခုနှစ်စင်းကျဲစုပေါင်းတိုက်ခွန်နဲ့အင်ပြည့်အားဖြင့်တိုက်ခိုက်လာမှုကိုရင်ဆိုင်ခုခံနိုင်တယ်။အိုယန်ဖုံကဝမ်ကျူကြီးရဲ့ဓားချက်ကိုမွေတုပ်နဲ့ပဲထုပ်ခြေဖြတ်ပစ်လိုက်တယ်။အဲဒီနောက်တော့မွေတုပ်ကိုကက်လက်ပြလှူရှာပြီးမာယီကိုတုပ်အဖျားနဲ့လမ်းရိုက်တယ်။တချိန်တည်းမှာပဲတို့အရင်ပိုင်းနဲ့ယူရှန်းကိုဖျက်ရိုက်တယ်။ဝေယံဖုံကအဓိပတိတိုင်းဆရာကြီးတယောက်ပီးသားစွာကိုခန္ဓာကိုလေးဝေးလို့လက်ပတ်လှောက်ရှာနေရာပြောင်းပြီးဒုံချက်သုံးချက်ကိုဆင့်ငယ်ဆင့်ငယ်ရိုက်နေတိုက်ခိုက်သွားတယ်။ဝေယံဖုံအုံပြုတ်လိုက်တာကမွေဟောက်နေထုံတန်းရဲ့ပြောင်းပြန်တိုင်းခွက်ပဲဖြစ်တယ်။အကွက်အလွန်ဆန်းပြီးတော့ဆက်ကျင်မဲ့လှောက်ရှာမှုတွေဖြစ်တာကြောင့်အလဲပိုင်းတိုင်း6ဖော်တို့နောက်ဆုတ်ပေးလိုက်ကြရတယ်။ခုနှစ်စင်ကျဲတိုင်းခွယ်ပုံစံအတိုင်းဟန်ချက်ညီညီတိုင်းခွယ်လှူရှာပြီးတော့ဆုတ်သွားခြင်းဖြစ်တာကြောင့်အိုယန်ဖုံရဲ့ဒုံချက်တွေကဘယ်အလဲပိုင်းတိုင်းသမားကိုမှမထိမီအရီတော့တိုင်းခွယ်သုံးခွယ်တိုက်ခိုက်ပြီးချိန်မှာခုနှစ်စင်ကျဲတိုင်းခွယ်မှာ
ทุกท่าจีนี่ยากับเปลี่ยนความเพียรจังโอเยี่ยงผงเชื่อมีหลายเอร่าจังโอเยี่ยงผงแค่หน้ากูเลี้ยงยาสวาเนี่ยเปลี่ยนผู้ยาวมวยเฮาดูกูเวียนใช่เนี่ยบีทุกท่าจีนี่ยากับเปลี่ยนความเพียรจังโอเยี่ยงผงเชื่อมีหลายเอร่าจังโอเยี่ยงผงกูแค่หน้าเลี้ยงยาสวาเนี่ยเปลี่ยนผู้ยาวมวยเฮาดูกูเวียนใช่เนี่ยบีทุกท่าจีกูอู้ดีแต่เสียเสียเนี่ย แต่ขณะจะมาเบ้มวยเฮานี่เจ้าตายเนี่ยเปล่าเมียนตั้งไว้กูเปลี่ยนแล้วต้องผิวเบียวเจ้าเช่นนั้นเลยใจใช่เนี่ยใจไข่ตัวเองนี่หาเบียวเบียวเปล่าเปล่าตั้งไว้ตายเหี้ยเบียวเบียวต้องผิวตัวไปไหมชูชูจีจะอู้เรื่องกูเบ้อู้จีใจไข่ตัวมูจีพี่เด้อะไรไปแต่ชอบบอกอะไรคนนั้นเสียใจตั้งไว้กูเบียวเบียวเราชอบเบียวคู่กันจริงเช่าเนี่ยโอ้ยพงษ์อ่ะชูชูจีชี้ยากูยาวชูพงษ์มาใจไข่ไหนไม่ใช่เนี่ย อะไรไปได้ชอบพอรู้กันคนนั้นเสียใจตั้งไว้กูอ่ะทุกจวนจะไปเสียนายยานี่จะรับผิดหรอลูกคนนี้ยังนี่ยามาเช่ายาตาชีบีอ่ะเจ้าเดนี่ยามาหากว่าปนี่ยาพี่ไปไหมตั้งไว้เราชามูกูอ่ะกว่าสิ่งสิ่งเล่าสาวนายจ้าเลยชูชูจีก้าตั้งเป็นยาอัดอ่ะส่วนทำยาใจใจเจ้าเดนี่ยากูจะอู้เรื่องจาวอยู่เปล่าอ่ะกว่าจ้าจ้าใช่ไปไหนเนี่ยอาศัยโอยามพงษ์ก้ามันน่ามันนี่มวยน่าใจเสียเสียเนี่ยอะไรไปได้ชอบพอรู้กัน จำเป็นใจเสียมเสียนายจ้าดีไปแค่สิ่งกูด่าลงอ่างพิวเนี่ยใจยังไงเอร่าอภิญโอยังพงษ์ก้าพี่กวนเนี่ยพี่เดชูชูจีกูไปปูพี่ก็ใจใครนี่ลูกอโลโลเน่คนนั้นเสียใจตั้งไว้กูสีท่าไหนเดี๋ยวชินี่เลยอริอาจจะกูยังมีเรื่องมาอีกอ่ะเลยชวนพี่ไปอาจจะไปไหนใจอรินาวจ้าอะไรไปตั้งชอบพอรู้เช่นจีนี่อาพี่เอาเรื่องเล่าอะไรใจเลยใจกูเป็นตัวนั้นใจเลี้ยงมา ที่จ้าก็มารีสมบูรณ์เนี่ยอยู่เชนูกาสิไลเนียอยู่ใจเจ้าเล็กอายุแต่เจ้าโตโลเนี่ยทุกเดียเจเนียมาวันจูรีทุกเดียเจเนียมาชูชูจิโรเนียเปล่าเลยยาวสีตัวใจตัวชอบพอเนี่ยตัวยาเก้าส่งพี่เดมารีกาเจ้ากูแต่เจ้าเลี้ยงเนี่ยทุกเดียเจเนียเนี่ยเจ้าอยู่ใกล้แต่เจ้าโตโลเนี่ยปัจจุบันเนียกูเจ้าเท่เนี่ยเท่เท่าไหนเนี่ย ชูชูจีก้าคนนั้นเสียใจตั้งไว้เนาะส่งส่งแม่เนี่ยก็ยาวสีตัวเลยชูชูจีก้าโอ้ยพงษ์แม่เบี้ยใจใครเจ้าก้าเจ้ากูแต่เจ้าเรียนยามาชินี่เลยที่จ้าก้าชูเชนเนี่ยส่งผู้อรุก้าโอ้ยพงษ์เนี่ยน่าจะก้าไว้ปัจจัยใครบีมารีเนี่ยวันจุลีรุก้าชูชูจีก้าอาพี่ก้าก็ไปจ้ามาพี่เด้อริลูปรีเอเซนใจใครบุยเฮจันเนี่ยมารีก้าลูเนียอาพี่เอาเลี้ยงเบี้ยลงไล่เซนพี่เด้อ ทวีเมโอยังพงษ์อ่ะด้วยจงยิ่งเจนี่เลยที่ได้เจ้ตายแต่มาจีดูบีบีอาเก็บปลาอะไรชูชูจีก็ปกโกส่วนเนี่ยเดเดเมเมใจแค่เนี่ยจะมั่วคนนั้นเสียใจตั้งไว้ก็เปล่ากว่าพี่เจนี่ก็อู้ดีใจเชื่อมาพี่เจเอร่าจังโอยังพงษ์อ่ะเนี่ยเปล่าเลยตัวเลยชูชูจีก็ไล่เลี้ยงใจแค่จะมาพิวเวจเจนี่ลงเนี่ยก็จะอยากได้เทนทายาเรมารีก็ไปอู้ดีใจเสียเสียเนี่ยมารีก็อะไรไปได้ชอบพอเนี่ย ด้วยอาการทรงผิวใบไม้ตามเพียงยาส่วนสากาชูจูจีหลับทุกเดือนยามาชีเอร่าอภิมารีก็ท้ากูผิวกากรเป็นบ่อันนี้ก็ส่วนยามาชีนี่เรื่องสมบูรณ์ก็ไม่มาตามเพียงแต่ด้วยโอยังพงษ์ยังจำเมื่อพยาใจไข่ลามุโกเดเดชาจะยินสายส่งด้วยอะไรคารอเล่นบิโอเชื่อเล่นจะกวนมาด้วยอริโรคนั้นเสียใจตั้งไว้เราชอบยาวเล่มมาหากว่าเล่นจะกวนปอลอะไรโอยังพงษ์ก็มารีเน่เล่นจะกวนกวาดกูอยากเชื่อกันตัวไหนกัน อะไรไปได้ชอบพอรู้อะไรเนี่ยจะพิจารณาใจตัวรู้พออาจารย์จะเชื่อในเนี่ยจงใจอะไรบีมารีก็กล่าวไว้เปลี่ยนเลยแล้วสิเนี่ยอยู่ท่าบงก็จะเชื่อพี่มาพี่ไหมอะไรรู้แล้วสิเนี่ยอยู่ท่าเรื่องบงก็พี่ลายเนาะโอ้ยพ่อเนี่ยคนนั้นเสียใจตั้งไว้อดีตก็เจ้าอยู่เนี่ยก็ไปไหนเอาสิมีตัวไปไหมอะไรไปได้ชอบพอเนี่ยเลยตัวรู้เสร็จแล้วเชื่อใจในใจเรามั่งหกไอ้ช่วงเปลี่ยนใจอยู่ไม่ใช่ เลยไปได้ชอบพอรู้ยังคนนั้นเสียใจตั้งไว้พยายามพิลุลุใช่ไหมเอาไว้จะเอาเบี้ยดันเนี่ยดูลุยได้แต่จะกูเลี้ยงยาซ้อเปลี่ยนรอยยาวสีอะไรเฮ้ยเสกเอาอีเจ้าอย่าดูเรามาเร็วบ้าพิลุลุนั่งจีนี่ละเลยแต่เดี๋ยวจะอย่าอยู่เนี่ยช่างเด็กเห็นยาวสีแล้วดูกาเขาเลยสวยจงเป็นทองเพียงจังอารมณ์กันตีไรเจ้จงเป็นทองกันอีกูก็ช่างเต้ยเนี่ยจะจะเสกเอามีกูยาวตัวเปลี่ยนอู้ใช่ไหมพิจารณาพิเคย จะเป็นเสียรอยยี่เจเน่สมิโรเมียนาปูลาราจาวแต่จูเรลิบเยลากะยายันชินเน่เบกูยาวลากะยันชินเน่เรามาเชื่อใจยาชาวตัวเองแต่มีนิยานากูยาวมา
ရွာထဲကထွက်လာတဲ့အင်ကူးကိုသူရိတ်ခနဲ့လမ်းမြင်ရတယ်။ကျုံးပဲ့ထုံကချက်ချင်းတုတ်ချေတင်ပြီးထွက်ပြေးလာခဲ့ပြန်တယ်။ငွေလာရောင်ရွာနဲ့မလန်းမကန်းကိုအရောက်မှာလက်နဲ့ချင်းထိတွေ့တိုက်ခိုက်နေကြတဲ့အတန်းကိုကျုံးပဲ့ထုံကြားရတယ်။စုံစမ်းကြည့်ဖို့အတွက်အတန်းကြားရဘက်ကိုလာခဲ့ရကအလဲပိုင်းတိုင်းချောက်ပေါ်နဲ့အိုရံဖုံးတို့အကျိတ်နဲ့တိုက်ခိုက်နေကြရကိုရောက်လာခြင်းဖြစ်တယ်။ကလေးဆိုကြီးကျုံးပဲ့ထုံအတန်းကိုရုတ်တရက်ကြားလိုက်ရတော့မာရီကိုအပိုင်တိုက်ခိုက်ဖို့ပြင်တဲ့အိုရန်ဖုံးခြေလန်းတုံသွားတယ်။အရီတော့အလဲပိုင်းတိုင်းခြောက်ဖော်တို့ကလည်းလင်းမြန်စွာနှောက်ဆုတ်သွားကြရာအကျဉ်းအကျတွေ့နေတဲ့အချိန်တွေကလွတ်သွားတယ်။ဦးလေးကျုံတဲခွက်ဒုတိယကျယ်နေရာဝင်ယူပါ။ဂျူးဂျူးကြီးကလမ်းအော်ပြောလိုက်တယ်။အေးကောင်းနေ။ကျုံးပတ်တုံးကပြန်ပြောပြီးတော့ခြေကြကုန်းနဲ့စွန်းပူအော်ရိုချာကိုပြေးဝင်နေရာယူလိုက်တယ်။မာရီကလည်းတဲလက်ကရိုးရဲ့ပထမကျယ်နေရာကိုသာယူထားလိုက်တယ်။ခုနစဉ်ကျယ်တိုင်းခွက်ရဲ့ကျယ်နေရာခုနှစ်ခုမှာလူခုနှစ်ယောက်အပြည့်အစုံရှိသွားပြီ။အဲ့ဒါအပြင်အားပြည့်ရောက်ရှိလာသူကတိုင်းပညာအစွမ်းမြင့်မားလာသူဖြစ်နေတာကြောင့်အလဲပိုင်းတိုင်းခြောက်ဖော်တို့အတော်ပင်အားတက်သွားကြတယ်။ဘယ်လိုလဲအစိတ်ကောင်းရဲ့။ခြောက်ကြိမ်မြောက်ဟီမဝန္တာတိုင်းနီနော့ဖလေဝဲမှာခမရစိတ်အနောက်ပြီးတော့ယူသွားတယ်လို့ကျုပ်တရင်ကြားခဲ့တာ။အခုတော့ခမရအကောင်းမကတိပြန်ဖြစ်နေပါလား။ခမရောဒီနေ့တော့တည်တည်ချာချာနှိတ်ကိုရတော့မှာပဲကျုံးပဲ့ထုံးကအိုရန်ဖုံးကိုခက်တီတီနဲ့ပြောလိုက်တယ်အိုရန်ဖုံးကအလဲပိုင်းတိုင်းခြောက်ပေါ်တို့ကိုအနိုင်ရလူဆဲဆဲမှာကျုံးပဲ့ထုံးရောက်လာပြီးအခြေအနေတမျိုးပြောင်းသွားတဲ့အတွက်အတော်ပဲခံပြင်းဒေါသဖြစ်နေတယ်အာကျယ်မနေစမ်းနဲ့ခမရလာကျုပ်ကိုအနိုင်တိုက်နိုင်မှာအိုရန်ဖုံးကဒေါသတကြီးပြန်လဲကျိန်းမောင်းပြီးကျုံးပဲ့ထုံးကိုမွေထုံနဲ့လဲရိုက်ထည့်လိုက်တယ်ကျုံးပဲ့ထုံးကလက်နဲ့မဲ့ဖြစ်နေပြီမဲ့အိုရန်ဖုံးရဲ့ကြောက်စရာကောင်းတဲ့ရက်ချက်ကိုကြောက်လန့်နေအသွေးမရှိစက်ဖြဲဖြဲရီမောပြီးရက်နေရကနေညာလက်ကိုဆန့်တန်းပြီးအိုရန်ဖုံးရဲ့မွေးတုပ်ကိုဖမ်းဆီးယူလိုက်တယ်။တစ်ချိန်တည်းမှာပဲဘယ်လက်ဝါနဲ့အတွင်းကလိုင်တိုင်းခွက်တစ်ခွက်ရိုက်ထုတ်လိုက်တယ်။ကျုံးပဲ့ထုံးကဘယ်ညာခွဲပြတိုင်းပညာကိုတက်ကြွနေသူဖြစ်လို့တစ်ချိန်တည်းပဲဘယ်ညာလက်နှစ်ဖက်ကအမျိုးမတူကွဲပြားတဲ့တိုင်းခွက်နှမျိုးကိုအသုံးပြုတိုက်ခိုက်နိုင်တယ်။အိုရန်ဖုံးကကမန်းကလေးမဲမွေတုပ်ကိုပြန်ရုပ်ပြီးဘဲလက်ဝါကိုဆန့်ထုတ်လို့ပပြုတ်တိုင်းတစ်ကွက်ရိုက်ထုတ်ပြီးကျုံးပဲ့ထုံးရဲ့ဆန်းဆန်းပြားပြားတိုက်ခိုက်လာမှုကိုကုကံခြေဖြက်ပြစ်လိုက်တယ်။ဘလို့လဲအစိတ်ကောင်းကြီးတစ်ကွက်ထဲနဲ့ရိုင်သွားပြီလားခမရတော်တော်ပြော့တာ ਉ ကျုံးပဲ့ထုံးကရီမောပြောဆိုပြီးရှေ့ကိုလမ်းကျက်လာတယ်။ဘဲညာလက်ဝါနှစ်ဖက်ကိုမူမတူတဲ့တိုင်းကွက်နှမျိုးနဲ့လှောက်ရှာပြီးလက်ဝါရကြက်နှစ်ချက်ရိုက်ထုတ်လိုက်တယ်။ချီတာကုန်းနဲ့ယူရှန်တို့ကကျုံးပဲ့ထုံးရဲ့တိုက်စစ်ကိုအားဖြည့်ပေးကြတယ်။မာရီနဲ့ဇူးဇူးတီတို့ကအိုရန်ဖုံးစုပ်ပြေးနိုင်မဲ့လမ်းကြောင်းတွေကိုပိတ်ဆို့နေရာယူထားကြတယ်။ဝမ်ကျူဤနဲ့ဇွန်ပူအော်ရိုနှစ်ယောက်ကလိုအပ်တဲ့နေရာမှာဝေးရောက်ကူညီပေးနိုင်ဖို့အသင့်ပြပြီးတော့စောင့်ကြည့်နေကြတယ်။အဲ့ဒါနဲ့အိုရန်ဖုံးကခုနှစ်စင်ကျဲတိုင်းခွက်နဲ့ညပူညပိတ်ဝိုင်းပတ်အတိုက်ခံရတဲ့အခြေအနေမျိုးကိုစိုက်ရောက်သွားတယ်။အိုရန်ဖုံးကထိတ်ထိတ်ကျတိုင်းစရာကြီးတယောက်ပြီးလွယ်လွယ်နဲ့အလျှော့မပေးအစွမ်းကုန်ခုခံတယ်။ဝိုင်းညာပိတ်ဆို့ထားခြင်းခံရတဲ့အခြေအနေကထိုးပေါက်ထွက်နိုင်အောင်ကြိုးစားတယ်။အလဲပိုင်းတိုင်းသမားတွေဘက်မှာကျုံးပဲ့ထုံပါဝင်လာတာဖြစ်တာကြောင့်မူလထဲအင်အားနှစလောက်တိုးလာတယ်။ခုနှစ်စင်ကျတိုင်းခွက်ကိုလူခုနှစ်ယောက်နဲ့ကွက်ပြေးနေရယူတိုက်ခိုက်နိုင်ပြီးမို့ပထမတော့ကလိုခန်းစစ်ကြီးပြုတ်မနေရတော့ဘဲအိုရန်ဖုံးကိုပြင်းပြင်းထန်ထန်တိုက်စစ်ဆင်နိုင်တယ်။ကင်အန်အာထိန်မန့် channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ကင်အန်အာထိန်မန့် channel လေးကိုအားပေးနားဆင်နေကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေရှင်ဒီနေ့မှာပရိသတ်တွေနားဆင်ခဲ့ရတာကတော့ဖုံးကျွယ်ရေးသားထားတဲ့တိုင်းသမားအမှန်လို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါရစေရှင်ဒီနေ့ပရိသတ်တွေနားဆင်ခဲ့ရတာကတော့အပိုင်း၅ပါကျမတို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ပြီးတော့အားပေးကြပါဦးနော်ကျေးဇူးအထူးပဲတင်ရှိပါရစေရှင်